မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းကြောင်းအလေးတွေကတော့စစ်ကောင်စီကရက်ကွက်အုပ်ချုပ်ရေးမှုတွေကိုရှောက်လွှာတင်ရမလို့အပ်ပဲလက်နက်များထုတ်ပေးထားတာကြောင့်ချမ်းမြသာစီမြို့နယ်ကတနက်ကင်ခွင်ရယာယီမှုတို့ကိုအောင်စီတော်ဖွဲ့ကပြစ်ခတ်ရှင်းလင်းပြီးတနက်ပါသိမ်းဆည်းရရှိခဲ့တယ်ဆိုတဲ့သတင်းရေးကြောက်ပတော့မှလည်းရေးမှုကလာဝကဦးစီးမှုကိုတနက်ဖြစ်နေတင်ပြစဉ်လာဝကဦးစီးမှုပေါင်ကြည်ထိမှန်ခဲ့တယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးလက်သီးလို့ညံမွေးတာလက်ကုံပဲဖြစ်ကြောင်းမတ်ပန်စင်လိုပြောကြားချက်တွေနဲ့မဟာလာနယ်တီတကူတွဲရထားတဲ့ပုံမှလည်းတီတကူကိုနောက်တိုက်စီရတော့ဆိုကလောင်ပြောင်နေကြတဲ့သတင်းတွေကိုတင်ဆက်ပေးပါရစေပထမဆုံးအနေနဲ့မန္တလေးတိုင်းချမ်းမြသာစီမြို့နယ်ကယာယီမှုတို့ကိုအောင်စီတော်စစ်စင်ရေးဖြစ်ဖေဖော်ဝါရီ19ရက်နေ့ညနေ4နာရီဝန်းကျင်ကတနက်နေ့ပြစ်ခတ်ရှင်းလင်းခဲ့ကြောင်းသိရရှိပါရယ်။ကျမ်းမစင်ကောင်စီကရက်ကွက်အုပ်ချုပ်ရေးမှုတွေကိုလက်နက်ကင်ဆောင်ကိုရှောက်လာတင်ရမလို့အပ်ပဲလက်နက်များတပ်ဆင်ထုတ်လုပ်ပေးနေကြောင်းရက်ကွက်အုပ်ချုပ်ရေးမှုတချို့တန်ကသိရှိရတာပါ။စစ်ကောင်စီကတနက်ထုတ်ပေးထားပြီးယာယီမှုလုပ်နေသူဇော်ဝင်းထွန်းဆိုသူကိုလည်း89လမ်းတောင်မှာပြစ်ခတ်ရှင်းလင်းခဲ့ခြင်းဖြစ်ကြောင်းအောင်စီတော်ဖွဲ့တန်ကသိရတာပဲဖြစ်ပါရယ်။သူကစေရင်မှုကနေယာယီမှုဖြစ်တာမကြသေးဘူး။သူ့ကို89လမ်းကပညာပြိုးကင်းတောင်မှာတနက်နေ့ပြစ်တက်ခဲ့တာပါ။သူစီကလက်လုံးတနက်တလက်95,000ငွေသားနဲ့ဖုန်းနဲ့သိမ်းဆည်းနိုင်ခဲ့တယ်။သူ့လောင်းကိုစစ်ကောင်စီကလာသေးပြီးစစ်ဆေးနေရလို့အောင်စီတော်ဖွဲ့ရဲ့ပြန်ကြားရေးဖွဲ့ဝင်သူက ARD တိုင်းကိုပြောကြားထားတာပါ။နောက်မှလည်းစစ်ကောင်စီလိုကြပြည်သူတွေကိုဒုက္ခပြင်းနိုင်ကျင့်နေတဲ့စစ်ကောင်စီတောက်တိုင်မိသူကိုမဆိုအောင်စီတော်ဖွဲ့အနေနဲ့ဆက်လက်ရှင်းလင်းသွားမည်ဖြစ်ကြောင်း၎င်းမှဆက်လက်ပြောဆိုထားတာပဲဖြစ်ပါရယ်။ဇန်နဝါရီ29ရက်နေ့နဲ့ဖေဖော်ဝါရီ4ရက်နေ့တွေမှာလည်းအောင်စီတော်စစ်စင်ရေးဖြစ်ပြည်သူ့တုံ့ပြန်မှုတွေကရှိုင်မှုခင်မောင်နဲ့အုပ်ချုပ်ရေးမှုတာထေးဆိုသူတွေကိုတုတ်တင်ရှင်းလင်းခဲ့ကြအောင်အောင်စီတော်ဖွဲ့ထံကနေလည်းသိရပါရယ်ဆက်လက်ပြီးရန်ကုန်တိုင်းလှိုင်သာမြို့နယ်တာကိတာမြို့နယ်ကရက်ကွက်အုပ်ချုပ်ရေးမှုတချို့ဟာလေစစ်တပ်ကထုတ်လုပ်ပေးတဲ့ပစ္စတိုတနက်တွေစတင်ရရှိနေကြပြီးလက်နက်ငယ်ပြစ်ခတ်မှုတင်တန်းကိုရက်တို့ပုံစံနဲ့တင်ကြားနေကြကြောင်းသိရှိရပြန်ပါရယ်လှိုင်သာနဲ့တာကိတာဘက်ကရက်ကွက်လူကြီးတချို့ပစ္စတိုတွေစရတယ်အခြားမြို့နယ်ကရက်ကွက်လူကြီးတွေရမရတော့မသိသေးဘူးလှိုင်သာဘက်နဲ့တာကိတာဘက်တော့ပစ္စတိုလေးတွေအုပ်ချုပ်ရေးမှုတချို့ရနေကြပြီးအဲ့ဒါရှောက်လာတင်စရာမလိုပဲထုတ်ပေးရလို့သိရပါတယ်လို့ရန်ကုန်ခေတ်သရေတရင်ရေးမျိုးတကူကပြောဆိုထားတာပါအလားတူဘကိုရိုင်းပြည်မျိုးနဲ့မြို့ပေါ်ကရက်ကွက်အုပ်ချုပ်ရေးမှုတချို့ကိုလည်းစစ်ကောင်စီကလမ်းလမ်းငယ်များထုတ်ပေးထားတယ်လို့သိရှိရကြောင်းဒေသခံပြည်သူတချို့ကပြောပါတယ်ပြည်မျိုးမှာဒလန်နေပေါ်ပြူစောထီးရေလည်းပေါ်တယ်ဒီကောင်တွေလည်းလမ်းမရှိတဲ့အချိန်တော့မြို့ပြပျောက်ကြလို့ပေါ်ခက်ခဲနေတာအခုလည်းစစ်ကောင်စီကအုပ်ချုပ်ရေးမှုတွေကိုလမ်းလမ်းချပေးနေပြန်တော့ပို့ပြီးတော့ဖိနှိပ်ခံမှာဆိုရင်လည်းနေသားတို့နေကြတော့အသေးနာကြရမယ့်အခြေအနေဖြစ်နေတယ်လို့ပြည်မျိုးသားတို့ကဆိုပါတယ်ဒါပြင်မန္တလေးတိုင်းကြောင်ပတော်မြို့နယ်မှာလေမြို့နယ်ရဲမှုနယ်စခန်းမှုကကြောင်ပတော်မြို့နယ်လာဝကဦးစီးမှုကိုတနက်ပြစ်တင်ပေးစဉ်လာဝကဦးစီးမှုရဲ့ပေါင်ကိုတနက်ကြီးထိမှန်ပြီးအယိုးအတွင်းထိအကျိုးတော်ကြောင့်သိရှိရတာပါဒီလဆက်နှစ်နဲ့လာဝကဦးစီးမှုကြောင်ပတော်ရဲမှုနယ်စခန်းမှုကဟုံးတီချောင်းမှာလက်ဖေးဆိုင်ထိုင်ပြီးတော့မြို့နယ်ရဲမှုကလာဝကဦးစီးမှုကိုတနက်ပြစ်နေတင်ပေးတယ်လာဝကဦးစီးမှုကစစ်တပ်ကထုတ်ပေးတာလက်နဲ့ရထားတယ်အဲ့ဒီလိုတနက်ပြစ်နေတင်ပြနေတော့ကြီးကထွက်သွားပြီးတော့လာဝကဦးစီးမှုရဲ့ပေါင်ကိုမှန်ပြီးပေါင်ရိုးအကျိုးသွားတယ်အခုကလာဝကဦးစီးကမိသီလာစစ်စေးမှာပို့ထားတယ်လို့ကြောင်ပတော်မျိုးကပြည်သူတို့ကပြောပါရယ်လက်ရှိမှာလည်းပြည်ထောင်ဝင်ကြီးဌာနထံကိုမဘာသာများကြံဖွဲ့ပါတီဝင်များမျိုးသားရေးဆွေးနွေးများစစ်မှုရအောင်များကလက်နက်ကင်ဆောင်ဝေးရှောက်ထားမှုများပြလည်ရှိပြီးစစ်ကောင်စီကယခုလစံပိုင်းမှာလက်နက်ကင်ဆောင်ဝေးလုံထုံးလုံနေများထုတ်ပြန်ခဲ့ကြောင်းသိရှိရတာပါဒီတဲ့နဲ့ပတ်သက်ပြီးမတ်ပန်ဆယ်လူကသူမ US ရောက်ခါစားကအတော်လေးကိုတနက်ယောဂထားလိုက်သေးကြောင်းမေလိုစောက်ွက်ကြီး print ထုတ်ပြီးစက်ပစ်ကွင်းတော်တော်ပြရတာမောတဲ့တခါစိတ်တွေရမ်းပေါက်နေခြင်းတနက်ဝါသနာအိုးတယောက်ရဲ့တနက်ရှည်တွေနဲ့ကြည်လင်းကားပေါက်ဆောင်ကုန်အောင်တထိုင်နေပြစ်တာကျင်းသားကမရှိတော့ပခုံးစီကြီးညိုမဲဆွဲပြီးတပတ်လောက်လက်မမြောက်နိုင်ဘူး Forensic ကိစ္စနဲ့ပြည်နယ်တွေပတ်ရတော့အချို့ပြည်နယ်တွေကလေရင်ကွင်းကဆင်းလို့နားတဲ့နေရာရောက်တာနဲ့တနက်လက်ထဲထဲတာပဲ set defense အတွဲတဲ့တဖြည်းဖြည်းနဲ့တနက်နဲ့ထိတွေ့လေများလာတဲ့အခါသဘောပေါက်လာတာကတော့တနက်ဆိုတာအမြဲပြစ်ခတ်ခြင်းပါဘူးလေကျင်းသားမှရှိမနေရင်တကယ်တကယ်ဖြစ်လာတဲ့အခါစက္ကန့်ပိုင်းမိနစ်ပိုင်းတွေမှာဒီတနက်နဲ့ကိုယ့်ကိုယ်ကိုကာကွယ်မှုမဖြစ်နိုင်ဘူးဆိုတာပဲအခက်မတင်ကိုတနကကို့အတွက်အန္တရာယ်ပဲဖြစ်လာနိုင်တယ်ဆိုတာမျိုး။အော်ဘာရမဟုတ်ပါဘူး။စစ်ကောင်စီကငုတ်တုံငရာတို့ကျုံပွားဝါတွေကိုတနက်ပေးကင်တော့အခုရက်တည်းရှင်းခံရတာ။ဒီကောင်တွေကြီးပဲဖြစ်နေတဲ့တရင်တွေဇက်တိုက်ဖက်ပြီးရင်တတိယတော်လို့။လောင်လေးကတော့နတ်မမန်တဲ့စောက်ပွားတွေကိုတနက်ပေးကင်တော့ဟိုကချက်ချင်းကျွမ်းကျင်ပိုင်နိုင်ပြတဲ့ကာတက်ဖြစ်အောင်ဂျိမ်းစ်ဘွန်ရဲ့ရှေ့ခုနှစ်ဘဝကအလောင်းလျော်တွေများမှတ်နေလားမသိ။ငုတ်တုံငရာတွေနဲ့အမဲလိုက်ရတာပြင်းလာပြီဖြစ်တဲ့ယူဂျီတွေလေ။အခုမှတနက်မျက်နှာနဲ့သွေးပူလေခြင်းကပြန်လောက်ရတော့လေ။စစ်ကောင်စီအဆောင်ရှောင်းနဲ့မြို့ပေါ်ရောက်ဒီလိုပစ္စည်းတွေကိုငပြိုသီးခွန်နှွားတော့မခတ်တဲ့စောက်ပွားတွေကိုတတရဖြုတ်ပြီးအလကားမလို့ရတာဘလောက်နှိပ်လဲခေါင်းကြီးတို့ကစားတယ်နော်ချီးတွေအပုံလိုက်မလုံရင်လုံရင်တန်းနေရပဲကျိုးစင်တဲ့တင်းချိုင်ကိုဝါဟာဟာဆိုကလက်သီးကောင်တွေညံမွဲချက်ကလက်ကုံကြောင့်ရေးသားထားတာပဲဖြစ်ပါရယ်ဆက်လက်ပြီးမင်းအောင်လိုင်းတီတကူနဲ့တွဲရိုက်ထားတဲ့ပုံကလည်းတီတကူကနှွားဥတိုင်းစရာတော့ဆိုတာဒါမျိုးပေါ်ဆိုကစားတဲ့ပြင်လောင်ပြောင်တေော်နေကြတာပဲဖြစ်ပါရယ်ဒီသတင်းကြောင့်လေးကတော့တော့ပါပဲခင်ဗျာအားလုံးပဲကိုယ်စိတ်ပါကျန်းမာချမ်းသာကြပါစေခင်ဗျာ